အဲ့တော့ဒီ interface ကိုကျွန်တော်တို့စမ်းကြည့်မယ်စမ်းမယ်ဆိုတော့ဘယ်လိုစမ်းမလဲဆိုတော့program ရေးပြီးတော့ပို့ကြည့်မယ်ဘာကိုပို့ကြည့်မလဲဆိုတော့ number လေးတစ်ခုပို့ကြည့်မယ်ပေါ့နော်အဲ number ပို့မယ်ဆိုတော့ဒီ name ဆိုတဲ့ message type ကိုသုံးမယ်အဲ့တော့ VS Code ကိုပြန်သွားမယ် VS Code ကိုပြန်သွားပြီးတော့ဒီကောင်လေးပိတ်မယ်ပြီးတော့ test မှာပဲကျွန်တော်တို့ရေးအောင်အဲ့တော့ရေးအောင်ဆိုတော့ SRC တွေကိုသွားမယ် SRC တွေကိုသွားပြီးတော့ဒီကောင်ကို copy လုပ်လိုက်မယ် copy paste သူ့ကိုလည်း copy လုပ်မယ်ပြီးဒီထဲမှာပဲ paste ချမယ်နောက်ဒီမှာ publisher copy ကိုနာမည်ပြအောင်မယ် pub custom လို့နာမည်ပြောင်းလိုက်เนาะဒီကောင်က subscriber copy ကိုတော့ sub custom လို့နာမည်ပြောင်းလိုက်မယ် rename sub sub custom လို့နာမည်ပြောင်းလိုက်เนาะ okay ဟုတ်ပြီဒါဆိုရင်ဒီ source code တွေကိုကျွန်တော်တို့ပြင်ရအောင်เนาะ publisher copy မှာဆိုရင်ကျွန်တော် standard message တွေ string မပို့တော့ဘာပို့မလဲဆိုတော့ကျွန်တော်တို့ရဲ့ name ဆိုတဲ့ကောင်လေးကိုပို့မယ်เนาะ name ဆိုတဲ့ကောင်ပို့မယ်ဆိုတော့ control F နဲ့ရှာလိုက်မယ် std msgs msg strng string ကို control h ဘာလုပ်မှလဲဆိုတော့ကျွန်တော်တို့ tutorial interface tutorial tutorial interface ပြီးတော့ msg တွေကကျွန်တော်တို့ name ပေါ့နော် num စလုံးအသေးဖြစ်သွားတယ်เนาะဒါလေး view site header file မှာတော့เนาะ okay ဒါဆိုရင်တွေ့တာတစ်ခုပဲတွေ့တယ်အဲ့တော့ကျွန်တော် override လုပ်ပြလိုက်ပြီเนาะဒါဆိုရင် save လိုက်ပြီပြီးတော့ဘာတွေကြံလဲဆိုတော့ဒီ type တွေကြံတယ်ဗျာเนาะဒီ type တွေမှာကျွန်တော်တို့ကလိုက်ပြင်ပေးရအောင်လိုက်ပြင်ပေးရအောင်လို့ရတယ်ဒီမှာပဲရှာလိုက်မယ်เนาะသူကအတိအကျပဲရှာလိုက်မယ် std msgs msg strng string မှာဘာနဲ့အစားထိုးသွားမလဲဆိုတော့ tutorial interface နဲ့အစားထိုးသွားမှာပေါ့နော် tutorial interface သူထဲက msg သူထဲက num ပေါ့နော်ဟုတ်ပြီဒါဆိုရင်ဒါနဲ့ replace လုပ်လိုက်မယ် okay ဒါဆိုရင်တော့ပြီးလောက်ပြီလို့ကျွန်တော်ယူဆတယ်ဒါပေမဲ့အထက်ရှာကြည့်လိုက်အောင်နော်ဘယ်နားမှာရှိနေသေးလဲဆိုတော့ control F std msgs နော်ဟုတ်ပြီအဲ့ကောင်ကြံသေးတယ် msg ပြီးတော့ string ပေါ့နော်ဒီကောင်တစ်ခုကြံသေးတယ် control H tutorial interface num နော်ဒါဆိုရင် replace လုပ်လိုက်ပြီ okay ဒါဆိုရင်တော့အကုန်လုံးကုန်တလောက်ရှိသွားပြီ control F နဲ့ std msgs ကိုရှာမတွေ့တော့ဘူးเนาะ okay ဒါဆိုလို့ရှိရင်ကျွန်တော်တို့ data type ကတော့တင်ပြီဒီမှာเนาะသူ error လေးပြရတယ်เนาะဒီကောင်လေးကိုမရှိရတယ်ကျွန်တော်နောက်မှအဲ့ကိစ္စကိုရှင်းမယ်အခုလောလောဆယ်ကျွန်တော်တို့ publisher မှာ integer တွေပို့ဖို့လိုသေးတယ် integer တွေပို့မယ်ဆိုတော့ဘာကိုပို့မလဲဆိုတော့ count number ကိုပဲပို့တော့เนาะ count number ကဘယ်လိုပို့မလဲဆိုတော့ဒီ object ရဲ့ count ကိုပို့เนาะ count ကိုပို့တဲ့အချိန်မှာ counter 2ပြီးတော့ပို့မယ် plus ပေါ့เนาะပို့ပြီးမှ2 okay ရပြီအဲ့ဒါဆိုရင်ကျွန်တော်တို့ဘာလုပ်မလဲဆိုတော့ publishing ဆိုပြီးတော့ဒီတစ်ခါ RCLCBB info နဲ့တုံးတဲ့အခါမှာဒီလိုမျိုးတုံးရတာပေါ့နော် printf function မျိုးအခုအဲ့လိုမတုံးအဲ့လိုတုံးရတာနည်းနည်းအာရုံနောက်ပဲ string နဲ့တုံးတာ strem string ပေါ့နော် string rc ပြီးရင်သူကိုဝင်စားခွင့်ပေးနေ string နဲ့မှာပါထည့်မလဲဆိုတော့ this get logia ဟုတ်ပြီပြီးလို့ရှိရင် publishing pub publishing เนาะ publishing ဆိုပြီးဒါကတော့เนาะ integer တွေဘာတွေနဲ့မဆိုင်ပါဘူးသူဒီ string တစ်ချောင်းကို console ပေါ်မှာလာပြစီဖို့အတွက်ပဲเนาะအဲ့တော့ဒီမှာကျွန်တော်ကုတ်ကလေးတစ်ခုသုံးထားမယ်ကုတ်လေးတစ်ခုသုံးပြီးတော့ဒီ publishing ဆိုပြီးတော့เนาะဒီကောင်ကိုstring
operator နဲ့ကျွန်တော်ပုံမပြီးရင် message.run ပေါ့နော်ကျွန်တော် msg.num okay ပြီးလို့ရှိရင်ခုတ်ကိုပြန်ပိတ်မယ်နော်ဒါတွေကတော့အသေးစိတ်မပြောတော့စမ်းကြည့်ပေါ့နော် program မှာဆိုဒီလောက်တော့သိမှာပေါ့ okay ဒါဆိုပြီးရင် control s နဲ့ save လိုက်ပြီ okay ဒါဆိုရင် publisher ဝယ်အရင်ဆုံးဘာလုပ်ကြည့်မလဲဆိုတော့ combine လုပ်ကြည့်လို့ရတယ် combine မလုပ်ခင် dependency လေးတွေထည့်ဖို့လိုသေးတယ်အဲ့တော့ dependency ထည့်မယ်ဆိုတော့ဘယ်ကိုသွားရမလဲဆိုတော့အရင်ဆုံး package XML ကိုသွားမယ်ဘာလို့လဲဆိုတော့ကျွန်တော် test ဆိုတဲ့ package စောက်တုံးကdependency မှာ tutorial interface မရှိခဲ့ဘူးလေအခုကျတော့ကျွန်တော်တို့ကအခုမှသုံးတဲ့ message ကြီးကိုထည့်လာတာဆိုတော့ခါကျတော့เนาะသူ့ရဲ့ dependency ထည့်ပြီးဖို့လိုတယ်အဲ့တော့ dependency ကဘာပါလဲ depend ပြီးတော့ package name ပေါ့ tutorial interface ထဲအကောင်လေးကိုသုံးပါဦး interface ပေါ့နော် depend ပေါ့နော်ဒါဆိုရင် package XML ကိစ္စပြီးပြီ package XML ကိုပိတ်မယ်နောက်တော့ simulix ပေါ့နော်ဒီ test ဆိုတဲ့ program test ဆိုတဲ့ package ရဲ့ simulix ကိုကြည့်မယ်ဒီ simulix မှာလည်းကျွန်တော်တို့ဗာထည့်ပြအောင် find package tutorial interface ပေါ့နော်ဟုတ်ပြီဒီမှာရေးမယ် plain test ဖြစ်နေတယ်make file find package tutorial interface require okay ဒါပြီးလို့ရှိရင်ကျွန်တော်တို့ဒီ pub custom ဆိုတဲ့ program လေးကို combine လုပ်ဖို့အတွက်ဒီမှာ add executive variable ရေးရမယ်เนาะအဲ့တော့ရေးတော့ဘူး copy ကူးလိုက်မယ် control c copy ကူးပြီးရင် paste ပေါ့เนาะဒီကောင်ကို docker 2လို့နာမည်ပေးလိုက်မယ်เนาะ docker 2လို့နာမည်ပေးမယ်docker 2လို့နာမည်ပေးမယ်ပြီးတော့ pub custom ပေါ့เนาะ c++ file နာမည်က pub custom custom control s နဲ့ save မယ်အဲ့တော့ docker 2ကိုလည်းဒီမှာလာရေးပြီးဖို့လိုတယ် docker 2ပြီးတော့သူ့ရဲ့ dependency ကိုတစ်ချက်ကြည့်ကျွန်တော်တို့ standard message မသုံးတော့ကိုယ်ပိုင် message ကိုသုံးပြီး DUTO tutorial interface ထည့်မယ်ဒီမှာလည်း tutorial interface ထည့် control s နဲ့ save လိုက်မယ်save ပြီးတော့ဒီကောင်ကိုဘယ်ကြည့်အောင် subscriber မရေးသေးဘူးဗျာကျွန်တော်အရင်ဆုံးဘယ်လုပ်ကြည့်မယ်ဘယ်လုပ်ကြည့်မယ်ဆို control shift b နှိပ်လိုက်မယ် concat နော် concat ဆိုသူဘယ်နေပြီerror ထွက်ရင်လည်းထွက်မှာပါလေ error ရှိတော့ထင်းတဲ့အတိုင်းပဲ error ထွက်တယ် error ကဘယ်နားမှာထွက်လဲဆိုတော့ terminal နဲ့ပဲတွားကြည့်အောင်နော်ကြည့်ရတာအားမရလို့နော် bell package /test ပေါ့နော်okay msg.data ရယ်เนาะကုတ်ကိုကျွန်တော်တို့က copy paste ပဲလုပ်ခဲ့တာ msg မှာ data ဆွဲကောင်မရှိဘူးเนาะဒီ num ဆိုတဲ့ object မှာပါရှိတာတော့ num ဆိုတဲ့ကောင်မရှိတာเนาะ num တော့မယုံလို့ရှိရင် rows2 interface show tutorial message တွေက num ကိုကြည့်ပါ numနော်ဒီမှာ num ဆိုတဲ့ကောင်မရှိဒါကြောင့် num ဆိုပြီးတော့သူရဲ့ properties ကိုထည့်ပေးရမှာဟုတ်ပြီဒါဆိုရင်ထပ်ပြီးတော့ဘယ်လိုအောင်မနောက်တစ်ခါokay ဒါဆိုအောင်မြင်သွားပြီအောင်မြင်သွားဆိုရင် run ကြည့်အောင် rows2 run test တွေကပဲ docker 2 ကို run ပါဘောနော် docker 2 ကို run မယ်ဆိုရင်ဟုတ်ပြီ control shift t rows2 topic list rows2 node listဟုတ်ပြီ rows2 node info minimum publisher run မယ်ဒါဆိုရင်တော့သူထုတ်လွှင့်နေတာက my topic ကိုထုတ်လွှင့်နေတယ် data type က tutorial interface ရဲ့ num type ပေါ့နော်အဲ့ဒါကို rows2 topic ကိုကြားပြပြီးတော့ subscribe လုပ်မယ်အခုဆို my topic ပေါ့နော်
my topic ကိုအခုလုပ်ကြည့်ရင် okay number တွေကိုပုံမှန် publish လုပ်နေတာကိုတွေ့ရဖြစ်တယ်။နောက်တော့ subscriber ရေးဦးမလား subscriber ရေးရင်လည်းရသေးတယ်เนาะ subscriber ကလည်းခုနကလိုပဲ copy paste နည်းလမ်းနဲ့ပဲရေးမယ် subscriber ဆိုတော့ကောင်းပေးလိုက်တော့မယ် subscriber မှာ control F နဲ့ဒီကပြင်လို့ကောင်း SGD message ကို tutorial interface လို့ပြင်လိုက် interface နော်ဟုတ်ပြီပြီးလို့ရှိရင်ဘာပြင်မှာလဲဆိုတော့ string.hpp နော် name.hpp လို့ပြင်မယ်ပြီးတော့ string ပေါ့နော် colon string ကို scope operator ပေါ့နော်ဒီကောင် colon name လို့ပြင်မယ် replace or okay အဲ့ဒါဆိုရင်ဒီဘက်မှာတော့ tree 2ပြင်စရာမရှိဘူးเนาะဒီမှာ tutorial interface name ဆိုတဲ့ pointer ဒီထဲကိုဝင်လာပြီဒီမှာ string မဟုတ်ဘူးပေါ်ပြတဲ့အချိန်မှာ string မဟုတ်တော့ RCLCPP info string နဲ့ပဲပြလိုက်เนาะဒါဆိုရင် C string တွေပါလေပြောင်းစရာမလိုတော့ဘူးအလုပ်ရှုပ်တတ်တာလေ string this get logic and I get ပေါ့နော် I here the hard I had ပါကြားတယ်လေကြားတဲ့ဟာကိုထည့်လိုက်ရုံပဲเนาะပြီးဒီမှာ string insertion လုပ်မယ် msg.num เนาะဒါကဘာလဲဆိုတော့ C အောက်နဲ့ပြန်ပြလို့ရအောင်လုပ်ပြီးတာပါเนาะတကယ်တော့ algorithm နဲ့ဘာညာတွက်ချက်မှုတွေကဒီမှာလုပ်အောင်အခုတော့ဘာမှလုပ်မရှိဒီ demonstrate ပြရုံပဲဆိုတော့တက် C အောက်နဲ့ပြအောင် RCLCPP info 3ဆိုတာဒါပဲရေးထားတာပေါ့ okay အဲဆိုတို့ခုပဲလုပ်မယ် control shift B နဲ့လုပ်အောင် combat okay အဲ့ဒါထပ်တွေ့သေးတယ်เนาะအဲ့ဒါတွေ့တော့အဲ့ဒါကိုကျွန်တော်ဒီကြည့်ရတာမရှင်းအားမရအောင်အဲ့တော့ထပ်ဆိုပြီးတော့ဟောအဲ့ဒါတွေ့မယ်ဘာကြောင့်လဲဆိုတော့ကျွန်တော်Similix မှာလည်းဘာမှမရေးရသေးဘူးเนาะ program ပဲရေးလိုက်တာအဲ့ program ပဲရေးလိုက်တာဖြစ်တဲ့အတွက်ကြောင့် Similix ကိုဖွင့်မယ်သူ့ကိုလည်းဘာနာမည်ပေးမလဲဆိုတော့ listener 2လို့ပဲနာမည်ပေးမယ် control C control V listener 2ပေါ့နော် listener 2ပေါ့နော်သူရဲ့ file name က sub custom လို့နာမည်ပေးထားတယ် sub underscore custom ပေါ့နော်စေထားမယ်ပြီးတော့သူကလည်း tutorial interface ပဲ okay ပြီးလို့ရှိရင် listener 2ကိုလည်းဒီထဲမှာထည့်လိုက်မယ် listener 2ပေါ့နော်ရှုပ်ပါတယ်ကျွန်တော်ဟို topic တွေပြန် run လို့ရအောင်လို့ဟို topic name ကိုပြောင်းလိုက်မယ်နော် my topic မဟုတ်ဒီက your topic ပေါ့ your topic ဟုတ်ပြီနော်ဒါဆိုရင် subscriber topic your topic ကို subscribe လုပ်နေတယ်ဆိုရင် publisher လည်း your topic နဲ့ပို့မှာပဲသူတို့ data ရမှာပေါ့နော် web sub custom topic name တူမှာအလုပ်လုပ်မှာပါ topic name တူတိုင်းလည်းအလုပ်မလုပ်သေးဘူး data type တူမှာအလုပ်လုပ်မှာနောက်ဆိုပါတော့ဒီ publisher နဲ့ဒီ subscriber ကြီးကဒီ pub custom နဲ့ဒီ subscriber ကြီးကနောက် topic name တူတယ်ပဲထားအောင်ဒါပေမဲ့ data type မတူတော့အလုပ်မလုပ်အဲ့ဒါတက်မှသိကြတယ်ဟုတ်ပြီတို့အခုဒါဆိုရင် compare လုပ်ကြည့်အောင်ထပ်ပြီးတော့ compare okay အဲ့ဒါတက်တယ် tutorialအော်ဒီမှာစလုံးမုံမှားတာပေါ့နော် line number 4မှာဟုတ်ပြီဒါဆိုရင် tutorial message tuto sub customer tuto RIL C ထပ်ပြီးတော့ပဲမယ်Okay your topic cover this เนาะဒီမှာ error တက်နေသေးတယ် error တက်ရင်တော့အပေါ်ဆုံး error ကိုတော့ကြည့်လိုက်ပါเนาะအပေါ်ဆုံး error ကိုတော့ဖမ်းမှာဘာကြီးလဲဆိုတော့တည်တာမှာအဲ့တော့ tutorial interface line number 78
DUDOD နော်အဲ့ကောင်ပြောင်းဖို့လိုတယ် Control F နဲ့ပဲရှာလိုက်မယ်DUDOD နော် IAL Control H နဲ့ DUDORIAL tutorial ပေါ့နော်သုံးလုံးလုံးရှိတယ် Okay စေမယ်စေပြီးနောက်တစ်ခါပဲထပ်လုပ်မယ် Okay ဒါဆိုလို့ရှိရင်ပဲလုပ်တာအောင်မြင်သွားပြီဆိုတော့အခု run ကြည့်အောင်နော် run ကြည့်အောင်ဆိုတော့ publisher ကိုအရင်ဆုံး run မယ် docker 2နော် run လိုက်ပြီ order 2နဲ့ဟိုဘက်ကိုသွားမယ် ROS 2 run test တင်မှာပဲ listener ပေါ့နော် LIST ရဲ့ listener 2ရှိတယ် listener 2ပေါ့နော် Okay ဒါဆို35 36ရနေပြီတွေ့လားနောက် node grab ကြည့်လိုက် ROS 2 run rqd grab ဒါဆိုရင်ကျွန်တော်တို့ရဲ့ topic တွေကိုတွေ့ရမယ် topic ကမတွေ့ရသေးဘူး refresh နှိပ်လိုက်ပါ refresh နေနော် your topic နဲ့ minimal publisher နဲ့ minimal subscriber နှစ်ခုချိန်နေပြီပေါ့နော်အဲ့တော့ note လေးလုံးဆိုတော့ note လေးကိုကိုပြင်ပေါ့နော် okay ပါဒါဆိုရင်ကျွန်တော်တို့ကကိုယ်တိုင်ဖန်တီးထားတဲ့ custom message တွေ data type မျိုးစုံကိုပို့တက်ပြီးဖြစ်ပါတယ်နော်သူ့မှာပါတဲ့ private interface ကိုသုံးတယ်အပြင် private interface ကိုသုံးနိုင်တဲ့အပြင်ကျွန်တော်တို့ကိုယ်တိုင်ဖန်တီးတဲ့ interface တွေဖြစ်တဲ့ message တို့ service တို့ action တို့လည်းဖန်တီးလို့ရတယ်အခုတော့ service ကိုသုံးမပြဘူး service သင်ခန်းစာပြီးရင် service ကိုလည်းသုံးပြမယ်ကျေးဇူးတင်ပါတယ်ဗီဒီယိုဒီလောက်နဲ့ချက်လိုက်ပါမယ်